အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကခြံနယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကခြံနယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစန်းစာနီဘိုးရဲ့တပတ်စာတဲတော်ပင်ဟောဇနီကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာလိုက်ရန်ရှိကလေးလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချိန်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမခြင်း
Mingalaba.2022年2月25日，马斯拉，三月二日呢，二十一日，对哈，啊，再看一年呢，新兵嘛，六十一岁数没，六月押金批钱没收，慰问奖券没免，塞班嘛，六百万批得的，无论是在哪里呢，来对上月啦，来朝内里面，隔壁别的队呢，来对他打包。 三月二日，元旦看的呢，新兵楼阿妹，随便买买，高兴高兴，比我高年那个别的。十七月二日嘛，爷爷身边没，没多得啥，体检完以后咯，给有啥呀里面？新庙也搞的多些呢，现在的，明年年年过年，朝年对，多了有啥呀没？十九年二日。 出家做高脑干，包包的，也没过年，别样没，讲讲你的给啥你的，身边没，讲些搞笑，比如高年，十七年了，出家讲高年也，再看阿龙个角落比路也比少年的，十九年嘛，别人家嘛，得两包没，违纪干的，龙安干那里，龙上身边没。 那些人嘛，隔壁别的都人来对待的，那些的嘛，楼上高到内滩的，开开的，偏些难道干亏的，包包办没？加大不的呢，到家呢，十年内维度的，讲究别的，银行内不住的维度的，都干别的的，高空安个那呢，就别的，你养只对呀，不要那个装备，楼下给啥商业吧？ 你要办会，不要办个比较，路亚山那边吧，苏张边吧没，结束的嘛嘞。你那里没得，阿龙没个啦吧？那趟那些来过呢，马吃了十二月干的那些的也对，不过表来偏，起码在后面没，看看角落没。你要表面多点没，啊，真的以为这的来对抗的跑来，半年来讲工表不没。 看看阿龙个角落哪没？都是往那过年家骗你的，别到哪里去？骗身边的，老些也给啥身边钱，可以看看你的，中对哪买？十二年的土岗那那片的，爷爷身边没，康熙刚小毕业，在那也来批发的。十七年的，没到十三天，给我年土票给啥呀没？那年雷南关的，抢人家，人家雷南关的抢人家的嘛。 没多少年，工资三万，别办。十九年的嘛，土干高呢，爷爷身边比较热，关键干关键的，刚些刚学毕业，刚到内滩西面。三十一年嘛，现在干家个奥秘木个也西面。十九年的嘛，旅游都看遍了的，啊，再看遍了的。那三十一年，没高水刚照顾下面。那三十一年嘛。 六庙关六庙家里呢，在楼间边上，上月的给啥的个？出家的，就是呢，都得不离个皮包没。这年来呢，人家呢，不住呢，为了都得讲究别别，这那个女呢，十年呢，为了娘家，谁能学习没？这雷公个呢，就别的，阿王杨家杨米个杨那个装备了，阿罗西亚给啥的呢？上月也阿面得办嘞。 我用版本里的皮鞋垫比罗亚三大皮吧，出出家家高年干的包包版的，结束点嘛的。俺那没得阿龙，没个喇叭。那趟那些来过呢，马吃了十二年的。那些第一年多对嘛，危机给啥？龙安给啥的嘛？出出家家高没，那不没，路边上没，不管多点没。 看看俺那个胶囊里面，明明脚板按头扎的多嘛，
Kondo Joseco Yashime, Pamanemian with Jehu Yanine, a taika anongo Jo Lobido, Mimi Pitchin as Sanadigo, Ledwe County Pobi, Omni Nine Deck, a lot of good pare. Sangayania Gangone, Lothmia Simbime, Gonsi Gonsho Bium, then Gone and Nipchete. Such a name, my daughter Sat, Tigam, when you two people say, Ame. A diga, Shimio Yago, Dito Zen, she that day. Manelina Gwene Chonaja, Dwala, Nita, Gayusaya, Mama. Sakonianiaro, a loss on Simbide, Nita Jayome, Weji Lalaba Yaga, Piabia Gome, Gonsi Gonsho Buile, Imdan Gone, Sashi Anima, a Piamiame, Yamiame, Kigizari, Somedo Simbime. Sagoya Niaro, we did la ba usa, Pimumutre, gone. Nasayanima, Jan Dagan, and she be lorm. Yatana, no mu de bene de pisia. Nasadianima, Sompia check chan of money, Sompia be shed or load against some of me, a loss on simply for me. The badaka la dodre ma. Danila ne ingani. จาตะปะดีนี่มวยตุดิก้องจุบิเดตะนิกะหน่วยนี่สนีนี่มวยตุมะจองเซ็งนองเสร็จဖြစ်တတ်ပါတယ်ရှစ်ခုကိုကနန်းနေจุบิเดအပြာရင့်ရောက်မိကိုရောက်နက်ပြာရောက်တို့ကိုသုံးပြီးအလို့ရှိရကိစ္စတွေကိုဆောင်ရွက်နိုင်တယ်အိမ်မှာရှိနေတဲ့စပြဘူးအောင်စပြကွယ်အောင်နေရှာဖွေဆွပြလိုက်ပါအញ្ញံကင်းသွားပါခြေစုတက်ပါဗုဒ္ဓဟူးနေ့မွေးသူအားလုံး မင်္ဂလာပါနောက်နှစ်ဆက်လေးခုနဲ့မတ်လ25ရက်နေ့ရက်နေ့22ရက်နေ့အတောအတွင်းမှာအပြိုင်ဆိုင်အားလုံးကိုကြော်သွားမယ်ကြီးမန်းချက်တဲ့ကိုအောင်မြင်အောင်ကောင်းတင်ဖို့နိုင်တယ်အပြိုင်ဆိုင်ကြအတွက်တည်းပဲဝေစုဆောင်ရံခဲ့မယ်ဒါပေမဲ့ကုန်ကြတာတွေကတော့အကျိုးရှိတဲ့ကုန်ကြတွေပါအရဝင်းနဲ့လည်းဆက်ဆက်မှုအကျိုးပေးမယ်ရှင်ပြန်မှုအောင်မြင်မယ်ကိုယ်တိုင်ဖြစ်စီမိသားစုတွေမှာဖြစ်စီပည
ສັງຫາຍະນີ້ມາຢາຢາສິນພຽງຈင်းໂຕແຕ່ຈင်းນີ້ຊິແມ່ລູຍາພິດສົນຕົວແມ່ກ້ອງຊີກ້ອງຊໍປິ່ວຍແດ່ກ້ອງ 19 တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်ပါတယ်။တင့်လေးကိုးကနန်းနေအကျိုးပေးပါတယ်အညိုရောင်ပြရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါ။အနည်းပါးမှာရှိတဲ့ဖုန်းတော်ကြီးเจ้าမှာလက်ဖက်ချောက်လူတန်းမှာကျေးဇူးတင်ပါတယ်။ကြာသပဒီနေ့မွေးသူအားလုံးမင်္ဂလာပါ။ 2024 မတ်လ15ရက်နေ့ရနေ့21ရက်နေ့အတွင်းမှာရပိုင်ခွင့်နေ့ပြန်ရမယ်ရင်းနှီးသူများနဲ့စကားများတတ်တဲ့လူမျိုးဝဲအချိုးပေးမယ်အိန္ဒိယဆက်ဆက်တဲ့ဝင်ကျင်တွင်ပြောင်းလဲရှိမယ်ဥတီကျက်တဲ့လောက်ကန်မှုတွေအောင်မြင်မယ်ရတ္တနဲ့လုပ်တွေပြန်လဲလောက်ကန်နိုင်ခြင်းအခက်အခဲအလုံးကိုကျော်လွှားရွေးဘဝရည်ရွယ်ချက်တိုးတက်မှုအောင်မြင်မှုတို့ကိုရယူနိုင်ခြင်းကြောင့်ပါပဲ 19 16
Kanga Kuni Yashime. Nasayenima, a Yawin is Sasamu Dongani Konjubim. Nasadienima, Poma Mudo, Almyamun and Wiji Kangaji, a Lojan Almyan Genogo, Pania United Nita Chome. The Ninganini Taujani, Sunny name with the Kanju Baby Dog. Daniela ne Jadabrini with Umyaja, say now Shady, she that day, Nikon Goganani, a Jubi Valley. A few young bamboo lady, Pia Lubido, Lucia Kesa, Samiba. A few young say young Migo young, no ne young Nugole, Wissing you, a two gown neck a lap, Chipale, Jesu de Valley. Now Chani with Alon, Megalaba, Natana said Lego ne, Marchla, Sangayaniani. Nasadia ne drama. Lubama sopia gemame to the majan coma, say now shepime. Since I show to any pisiame. Weje be you kesa, and ye boy at it. The bathu, myova da loda, go kayabi, say now shepime. To see where you is, sisibi maleka. A pet juni. Now be a ye twin mamina di pana at it. Lu yon lu yen in it, Zagamia at it, and nigga do this about that day. The day. ပေါ့ကြတဲ့တဲ့စငါးရည်နေအညာနေလွှမ်းမှုနေအရာရာတတိထားကောင်းဆိုးကောင်းချော်ပြုတ်လိုက်ပါအညာကင်းသွားဆက်ချောင်းရည်နေအစင်ပြေမဲ့ကံကောင်းမဲ့ဒါပေမဲ့မနဲ့၄နိုင်ခွေနဲ့၆နိုင်တွဲမတော်စရင်ကျူးဆက်ရမယ်ရှင်းမြောက်ရက်ကပြဿနာတွေနဲ့အဲ့ဒီရက်ကိုသွားစရာနေဖြစ်တတ်တော်ကျူးဆက်စက်ခွန်ရည်နေမှာဥတီကျပြောင်းပြီးလို့တာအကျိုးပေးတယ်ရှင်းမှန်းချက်တဲ့အောင်မြင်မဲ့လူမျိုးွယ်အကျိုးပ
ကိုရှိတဲ့ဝင်ချင်းကိုကြောက်မယ်စက်ကိုရနေ့မှာရံများမဲ့တိုက်ခံများမဲ့သူတစ်ပါးကြောင့်ကိုယ်ရွယ်ချက်နောင်နေ့မှာပစ္စည်းပျက်စီးများတဲ့တယ်20ရနေ့မှာပေါ်လာတဲ့ခွေရည်တွေလက်တွေသုံးချပြီးတိုးတက်မယ်20ရနေ့မှာရပိုင်ခွေတွေပြန်ရမယ်လိုရာပြည့်စုံမယ်ဘဝတိုးတက်မယ်အရာရာအစဉ်ပြေသောနေသားနဲ့ကောင်းသောအခြေအနေတွေကိုရရှိနိုင်မယ်ကြာသပတိနေ့ဗုဒ္ဓဟူးနေ့ တနင်္လာနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့အင်္ဂါနေ့မွေးသူတွေဒုက္ခပေးတတ်တယ်ငါခွန်သုံးကနေ့အကျိုးပေးတယ်အစင်းရောင်ဖြူရောင်မိခွန်ရောင်တို့ကိုဝစ်စေသုံးဆွဲပြီးအလို့ရှိရကိစ္စပြန်ဆောင်ရွက်ပါအနီအောင်ဖဲကျိုးကိုဝိနတာပြန်ပြီးလူနဲ့ဆောင်လိုက်ပါကျူးကြစွာကောင်းခြင်းကံတွေပေါ်လာပါမယ်ကျေးဇူးတင်ပါတယ်ဇနီးနေ့မွေးသူအားလုံးမင်္ဂလာပါ2015 ချက်ချင်းဆုံးဖြတ်ခြင်းတို့ရဲ့အနှစ်သာရကောင်းကိုရဆက်ပစ္စည်းတွေပြည့်စစ်ပစ္စည်းတွေအကံတွေသတိထားမတော်ဆညင်ဖြစ်တတ်သလိုပစ္စည်းတွေမှာလည်းအပြည့်စည်များတတ်တယ်စည်စရာပြဿနာတွေကိုထံရောက်ရှိပြီးဖြေရှင်းရတတ်တယ်15ရဲ့နေရာတော့အတော်တန်စိတ်ပြန့်ပြန့်လူပြန့်ပြန့်ဖြစ်တဲ့နေ့ပဲရံနဲ့ရှင်ပြီးတော့မယ်ကောင်းစီကောင်းလျှော်ပြည့်ရန်ကောင်းတဲ့ရက်ဖြစ်တဲ့ ထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုရှိမယ်။ဘွေကြီးကံကောင်းခြင်းဘဝတလံဖွင့်ခြင်းရှိမယ်။မတော်တဆနေရောကျူးဆက်ရမယ်။ရှင်းမြောက်ရောက်ကိုတည်သွားစေရန်ဖြစ်တတ်တယ်။မနေ့၄နိုင်ခွဲနဲ့၆နိုင်ကြာသတိရှိရမယ်။စက်ခွန်ရက်နေ့မှာရပိုင်ခွင့်နေပြန်လဲရရှိနိုင်တဲ့အခေခါလုံးကိုကြော်ပြီးလိုရာပြည့်စုံမယ်။အယဝင်းနဲ့ဆက်ဆက်ပြီးလှုပ်တာအစဉ်ပြေမယ်။ကောင်းစီကောင်းလျှော်ပြည့်ရေမတန
ကျွန်တော်ရဲ့ဒီကြောင်ပေါင်းချုံစကိုးရဲ့နေရာတော့ကိုကိစ္စမှုပဲအတော်တန်စိတ်ပြပန်သူပြပန်ဖြစ်တာမျိုးတွေကြောင့်ပဲဝေကုံစိတ်ပန်းသူပန်ဖြစ်နှစ်ဆယ်ရဲ့နေမှာရံပတိပက္ခတွေဖြစ်တတ်တယ်သူတစ်ပါးပြဿနာကိုဖြေရှင်းရတတ်တယ်နှစ်ဆယ်တရဲ့နေမှာတော့မေကောင်းဆွေကောင်းထောက်ကူရခြင်းဘဝကံမြန်မာခြင်းအလိုပြည့်စုံခြင်းနဲ့ အောင်မြောင်ဆောင်ရနိုင်ခြင်းနဲ့ကြုံတွေ့နိုင်တယ်။ဇာတာပတိနေဗုဒ္ဓနဲ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်။တနင်္ဂနွေတနင်္လာမွေးသူများကြောင့်စေနောင်ဆယ်လေးတင်ရှိတတ်တယ်။ခုံကို၅ကနန်းနဲ့ချိုးပေးတယ်။
ဖြူရောင်ဆင်းရောင်မိခိုးရောင်တို့ကိုတောင်းပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါအဖြူရောင်ပန်းဝင်လေးတွေဖျားကတ်လူပြီးလူရဆုတောင်းမှာဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်